မင်္ဂလာပါဒီနေ့သင်ပေးမှာကတော့ဂရိတ်9မတ္တမတ်ပစ္စဝန်သင်္ချာအတွက်တင့်ရဲ့အခန်း6လေ့ကျင့်ခန်းချောက်တမဟင်းနံပါတ်3နံပါတ်ခုနှစ်ကိုရှင်းပြမှာဖြစ်ပါတယ်နံပါတ်ခုနှစ်ကလေယံပြန်တစီးသွားနှုန်းသည်မြေထားတစီးသွားနှုန်း၏58ဖြစ်၏ယင်းလေယံပြန်ဖြစ်သုံးခုနှစ်ဆက်9မိုင်သွားလေယံမြေထားဖြစ်69မိုင်သွားသည့်အချိန်ထက် 60မိနစ်စောရောက်၏မြေထားနေလေယံပြန်တို့၏သွားနှုန်းအသည်တည်ကိုရှာမှာဒီမှာစမတို့ကနော်ပထမတစ်ချောင်းမှဆုံပြောဖပေးရလဲဆိုတော့လေယံပြန်တစ်စီးရဲ့သွားနှုန်းဆိုတဲ့စာသားရဲ့ပြီးတော့ဒီဆိုတဲ့စကားရဲ့ဒီဆိုတာကညီမချင်းလို့ပြောတာညီမချင်းပြီးတော့ဒီနောက်မှာလဲမြေထားတစ်စင်းသွားနှုန်းလို့ပြရတယ်ပြီးတော့ဤ50လို့ပြောတာဒါကြောင့်မလို့ဤဆိုတာကအမြောက်ကိုပြောတာဒါဆိုရင်သူကလေယံပြန်တစ်စင်းရဲ့သွားနှ
မိရထားဒဇင်းသွားနှုတ်ဝင်တည်လဲရတယ်ဒေမန်ဒဇင်းသွားနှုတ်ဝင်တည်လဲရတယ်ကိုကြိုက်တောင်တည်လို့ရတယ်နှစ်မျိုးတည်လို့ရတယ်အဲ့တော့ဆင်မလည်းနှစ်မျိုးလုံးတွက်ပြမယ်ပထမတစ်မျိုးကတော့ဆင်မမိရထားဒဇင်းဒဇီးရဲ့သွားနှုတ်စတည်လိုက်မယ်အဲ့တော့မိရထားဒဇီးရဲ့သွားနှုတ်က x မှဖြစ်ပါစေဆိုရင်ဒေမန်ဒဇင်းသွားနှုတ်ကြတော့အဲ့ဒီမိရထားရဲ့သွားနှုတ်ကို9နဲ့မြှောက်ပေးရမယ်ဒါကြောင့်ဒေမန်ဒဇင်းသွားနှုတ်က5x မှဖြစ်သွားတယ်သူ့ကို9နဲ့မြှောက်လိုက်တော့5x မှရင်လေရင်ပြန်ဖြစ်385မိုင်သွားတယ်ဆိုတော့အဲ့ဒါကလေရင်ပြန်သွားတော့ခရီးက385မိုင်။ဒီစမတို့ကကြာချင်းရှာပေးရမယ်။အဲ့တော့လေရင်ပြန်သွားရင်ကြာချင်းကိုလိုချင်နေဆိုရင်ခရီးကိုတီးပြီးနှုတ်နဲ့စာမယ်။အပုံမှန်ပဲ။အဲ့တော့ခရီးကိုတီးပြီးနှုတ်နဲ့စာခရီးကလေရင်ပြန်ခရီး385နှုတ်ကြတော့ 5x ပေါ့။ဒါပေမဲ့နိုင်ရင်နော်။ပြီးလို့ရှိရင်တော့ဒီကမိရထားသွားတော့ခရီးက95မိုင်ဆိုတော့95မိုင်ပြန်ကြချင်းရှာပြီခရီးကိုတီးပြီးနှုတ်နဲ့စာသူရဲ့ခရီးက95နှုတ်ရတော့သူက h လို့တီးတယ်ဆိုတော့ h9 ပြီးတော့68မိနစ်စောရောက်တယ်ဆိုတော့အဲ့ဒါတက်တာတဲ့အချိန်ပြောတာအဲ့တော့တက်တာဒီအချိန်က68မိနစ်အဲ့ဒီမိနစ်ကို9ဖွဲ့ချင်60နဲ့စာပြရတယ်ဟုတ်ပြီနော်ပြီးရင်ကျမတို့ကနောက် slide ကိုကိုးကင်ပါကျမတခါပြောခဲ့မယ်ကျမတို့ပုံစံအရဆိုရင်ဒီလေးရင်ပြန်နဲ့385မိုင်သွားတဲ့ကြာချင်းဟာဘာနဲ့ညီလဲဆိုရင်သူကမိရထားဖြင့်65မိုင်သွားတဲ့ကြာချိန်ထဲကဒီ68မိနစ်နှုတ်ကနေညီတယ်။သူပြောနေတဲ့ဒုတိယစာတမ်းအတိအပြာဒါကိုပြောတာ။လေရင်ပြန်တဲ့385မိုင်သွားမယ်ဆိုရင်အဲ့ဒီကြာချိန်ဟာမိရထား65မိုင်သွားတဲ့ကြာချိန်ထဲက68မိနစ်နှုတ်လိုက်။ဒါဆိုတော့68မိနစ်ကိုတော့ဒီမှာ68ဘန်60နာရီဆိုတော့68ဘန်60နာရီနှုတ်လိုက်ပြီးပြောတာနော်။ဒါလေးဆိုဆက်တင်လိုက်တော့49ဘန်30ဖြစ်တယ်။အဲ့တော့ပုတ်စာအရာဆိုပြီးတော့လေရင်ပြန်သွားရင်ကြာချင်းညီမြချင်းဟာမိရထားသွားရင်ကြာချင်းအနှုတ်တတတိအချင်းဒါလေးကဒုတိယမြတ်စာချောင်းဆိုတော့ပေးလိုက်ချက်လေးကိုညီမြချင်းနဲ့ထိုးပြီးတော့ရေးပြတာတတတဲ့အချင်းကိုကျတော့နှုတ်ပြရတယ်ဒါဆိုရင်သူတို့ရဲ့ဆိုင်ရာအဖြစ်ထည့်လိုက်မယ်ထည့်ပြပါတယ်ပြီးတော့ဆိုတော့ဒီအောက်က580 80 30ပေါ့သူတို့အသုံးခုလုံးရဲ့အငယ်ဆုံးပုံစံတူကိရှာလိုက်တဲ့အခါမှာ30 h ရတယ်အဲ့ဒီ30 h နဲ့ဒီအားတွေအားလုံးဆိုတော့ဝင်မြောက်မယ်အဲ့တော့နှစ်ဖက်စလုံးကိုပုံပန်းချေတတ်တိ xp မြောက်တော့မြောက်လဲမယ်အကုန်လုံးမြောက်မှာနော်သူ့လည်းမြောက်မယ်သူ့လည်းမြောက်မယ်သူ့လည်းမြောက်မယ်ပြီးတော့ခြေလို့ရတာဆိုတခါလည်းခြေလိုက်မယ်ဒီဘက်ဆို x ကခြေပါမယ်ငါးကကြတော့96 30ဒီမှာကြတော့ x ကခြေမယ်ဒီမှာကြတော့30ကခြေမယ်အဲ့တော့ကြံနာလေးတွေကိုမြောက်ပြီးခြေလိုက်မယ်6ရဲ့385မြောက်မယ်ညီမချင်း30ရဲ့95မြောက်မယ်ပြီးတော့အနှုတ်49နဲ့ h နဲ့မြောက်မယ်အဲ့တော့6နဲ့385မြောက်တာက2250 95နဲ့30နဲ့မြောက်တာက2850အနှုတ်49နဲ့ h နဲ့မြောက်တာက49h ဒါရှင်းတတ်ပါလေနော်ပြီးတော့ကျမတို့ကဒီမှာဒီ 49h ကအနှုတ်ကြီးဖြစ်နေတယ်ဒီလားအနှုတ်ကြီးအဲ့ဒါဆိုကျမတခါတည်းပဲရှင်းအောင်လို့ဒီအနှုတ် 49h ကိုဒီဘက်ခြံအောင်ပို့လိုက် 49h ကနော်အနှုတ် 49h ပြီးကျမတို့ဒီဘက်ခြံအောင်ပို့လိုက်နေရာရွှေ့လိုက်မယ်အဲ့တော့သူအပေါင်းဖြစ်သွားလိမ့်မယ်ဒီမှာရှိတဲ့2250ကိုကြာတော့ဒီဘက်ကိုရွှေ့လိုက်။ဒီဘက်ကတော့အနှုတ်2250ဖြစ်သွားလိမ့်မယ်။နော်အဲ့လိုရွှေ့လိုက်မယ်။ဒါဆိုရင် 49h equal ဆိုတော့ 2850 minus 2250ရပြီနော်။ဒါဆိုမှတော့ညီမချင်းရွှေ့တာပေါ့ရွှေ့တတ်ပါတယ်နော်။အဲပြီးလို့ရှိရင်တော့ကျွန်တော်တို့ကဒါနှုတ်လိုက်ရပြီ။ 49h ညီမချင်းဆိုတော့600ဆိုပြီးရတယ်။ဒီထိရပါပြီပေါ့။
ဒီ slide မှာဘာမှမထူဆန်းဘူးဒီပုံစံအရာစာကြောင်းလေးရေးတက်ကမယ်ပြီးတော့ဒီ5 8 8 7တတိယသူတို့ရဲ့အငယ်ဆုံးပုံစံတူကိန်းကိုရှာတက်ကမယ်အငယ်ဆုံးပုံစံတူကိန်းရှာပြရလို့ရှင်တော့အဲ့ဒါဒီကိန်းနေအားလုံးစာလုပ်ပြတဲ့ကိန်းဖြစ်တယ်ပြောချင်တာဒီအော် 5 8 score 8 score 30ပေါ့သူတို့အားလုံးကိုဆိုတော့ဒီအခြေတွေကိုဆိုတော့ပျောက်သွားစေချင်လို့သူတို့အားလုံးကိုစာလုပ်ပြတဲ့ကိန်းအဲ့ဒါအငယ်ဆုံးပုံစံတူကိန်းလို့ခေါ်တယ်အဲ့ဒါကိုရှာပြရတာအငယ်ဆုံးပုံစံတူကိန်းရှာတဲ့နေရာတော့ရှာတတ်ပါလိမ့်နော်ဒါရှိမှခဏခဏရှာနေတယ်ဗျနော်ရှာတတ်ပါတယ်အဲ30 h ဖြစ်တယ်အဲ loss ရအဲ့လိုတွက်လိုက်တယ်ပြီးတော့နောက်ဆုံးမှာ49 h မှတင်600ရတယ်နော်ဆက်လိုက်ဆက်ကူမယ်အဲဒါလေးကိုဆိုတော့ရှင်းမယ်ဆိုရင် h ကိုထားခဲ့လိုက်မယ်49ကိုသွားစားမယ်အဲ့တော့ h ကြီးများခြင်းက600ပိုင်း49ပိုင်းဒါစားလို့မပြတ်တော့ကိန်းရောနေမှာထားခဲ့မယ်အဲ့တော့ h တန်ဖိုးက12ပိုင်း49ပိုင်းရတယ်ပြီးတော့ h ဆိုတာကကိုတီတာကမိရထားတစ်စင်းအသွားနှုန်းဆိုတော့ဒါကြောင့်မလို့မိရထားတစင်အသွားနှုန်းက12ပိုင်း49ပိုင်းမိုင်ဆိုထွက်လာတယ်။ပြီးရင်တော့လေးမြန်ရှာပြီပေါ့။အဲ့တော့လေးမြန်တစင်အသွားနှုန်းကိုလိုချင်နေဆိုရင်တော့ဒီမိရထား9နဲ့မြောက်တယ်ဆိုတော့5 into ဆိုပြီးတော့ဒီအဖြစ်ကိုထည့်လိုက်ရတယ်။ဒီအဖြစ်ထည့်မယ်ဆိုစမတို့ကထပ်ပြီးတော့ဂိမ်းတူပြန်ဖွဲ့ရမယ်။ဒါကြောင့်မလို့စမတို့ကဒီ12ပိုင်း49ပိုင်းအစာဘာကိုထည့်သွားလဲဆိုတော့သူနဲ့တူတူပဲနော်။600ပိုင်း49ပိုင်းကိုထည့်သွားတယ်။တူတူပဲเนาะသူတို့ကစနေ12ပိုင်း49ပိုင်းဆိုတာ6ပိုင်း49ပိုင်းတူတူပဲဒါကဂိမ်းရောပုံစံဒါကဂိမ်းတူပုံစံစမတို့ဒီမှာမြောက်တဲ့အခါကျတော့ဂိမ်းတူပုံစံမြောက်လို့လွယ်တယ်လीဒါကြောင့်မလို့ဂိမ်းတူပုံစံယူလိုက်တယ်ဒီက600ပိုင်း49ပိုင်းထည့်လိုက်တယ်ပြီးတော့မှမြောက်ပြီးတော့စားတဲ့အခါမှာနောက်ဆုံးဒီ605နဲ့မြောက်တာက3000အောက်က49သူလည်းမပြတ်ဘူးအဲသူလည်းဒီမှာလို့ပါလေဂိမ်းရောပုံစံနဲ့ပြလိုက်ရမယ်အဲ့တော့61ပိုင်း71ပိုင်း49ပိုင်းမိုင်ဆိုပြီးတော့ရတယ်เนาะဒါကဒီတစ်ခေါက်တွက်တဲ့ပုံစံကမိရထားတစင်းအသွားနှုန်းတည်ပြီးတော့တွက်တာအဲ့ဖြည့်ထုတ်လို့ရတယ်နောက်တစ်ခါကျတော့ဆရာမကလေးမြန်ကိုတည်ပြီးတော့တွက်မယ်အဲ့တော့ဒီတစ်ခေါက်မှာဆရာမတို့ကလေးမြန်တစင်းအသွားနှုန်းတည်လိုက်မယ်အဲ့တော့အပေါ်ဆုံးအစာကြောင်လေးကအဓိကပေါ့နော်ဆရာတို့တီပုံတီနီးကွဲလို့ရှိရင်အဲ့လိုမျိုးပေါ့ h တန်ဖိုးကွဲတယ် h တန်ဖိုးကွဲပြီးမဲ့အဖြေရတူတယ်နော်h တန်ဖိုးကွဲရဆိုတော့ကိုက h ကိုဘာလို့တည်လဲပေါ့တည်တဲ့ပုံမူတည်ပြီးကွဲသွားတာပေါ့နော်အဲဒီမှာဆိုရင်ပထမတစ်ချောင်းကလင်းပြန်တစင်းသွားနှုံဒီဆိုတာကညီမြချင်းမြင့်ထားတစင်းသွားနှုံ e ဆိုတာကအမြောက် e ရပါလေဆိုတော့အမြောက်ပြီးတော့ငါးစားဆိုတော့ငါးနဲ့မြောက်တယ်ဒီတစ်ခါဆင်မှာလင်းပြန်အောင်တည်လိုက်မယ်အဲလင်းပြန်တစင်းအသွားနှုံက h မှဖြစ်ပါစေဒါဆိုရင်မြင့်ထားရဲ့သွားနှုံလိုချင်နေဆိုရင်တော့ဒီမြောက်ထားတဲ့ငါးဒီလင်းပြန်သွားစားပေးရမယ်အဲ့ဒါကမြင့်ထားဖြစ်သွားလိမ့်မယ်ဒါကြောင့်မို့လို့မြင့်ထားတစင်းရဲ့သွားနှုန်းက h/5 မိုင်ဒီမှာဖြစ်ပါစီမပါဘူးเนาะပြီးတော့ရင်းလင်းပြန်ဖြစ်385မိုင်သွားတယ်ဆိုတော့လင်းရင်ပြန်သွားတော့ခရီးရ385မိုင်ပြီးစမတော့ကြာချင်းရှာမယ်ဆိုရင်လင်းရင်ပြန်သွားရင်ကြာချင်းရထုံးစံနဲ့လေခရီးကိုဒီပြီးနှုံးနဲ့စားမယ်ခရီးရတော့လင်းပြန်ခရီးရ385နှုံးရတော့လင်းပြန်နှုံးက h အဲ့385ပိုင် h9 မြင့်တခါမြင့်ထားဖြစ်95မိုင်သွားတယ်ဆိုတော့မြင့်ထားသွားတော့ခရီးရ95မိုင်ရင်ကြချင်းရှာမယ်ကြချင်းလိုချင်နေဆိုရင်ခရီးကိုတီးပြီးနှုံးနဲ့စားမယ်ခရီးရ95နှုံးရတော့သူက h/5 ဖြစ်ပါမယ်နှုံးကြတော့ဒါကြောင့်မို့လို့ 95/h/5 ပြီးတော့မှစမတာလေးကိုဒီ95เนาะ by h/5 ကိုစမကအပိုင်းကိန်းကိုเนาะအစားကိုအမြောက်ပြောင်းနေဒီအစားလေးဒီအစားလေးကိုစမတို့ကအမြောက်ပြောင်းတဲ့အခါကျတော့ဒီအောက်ကပိုင်းချီကိုလှန်လေးရတယ်အဲ့တော့ h/5 ဒီဘာဖြစ်သွားလဲဆိုတော့သူက 5/h ဖြစ်သွားတယ်ဟုတ်တယ်နော်ပြီးတော့မှကျွန်တော်95နဲ့9နဲ့ကိုမြောက်တယ်မြောက်တော့485အောက်ပါ h အဲ့485ပိုင် h9 ဆိုပြီးရတယ်အဲ့ဒါကမြင့်ထားသွားရင်ကြာချင်းပြီးရင်ကျွန်တော်တို့က68မိနစ်စောရောက်တယ်ဆိုတော့အဲ့ဒါကတက်တာတဲ့အချိန်တက်တာတော့အချိန်က68မိနစ်သူ့ကိုကျွန်တော်တို့ကဘာလို့ကောင်းမလဲနိုင်ဖွဲ့မယ်ဆိုရင်60မိနစ်စားပြရမယ်ပြီးရင်ချက်ပြီးတော့ကျင်းလိုက်မယ်ဆိုရင်49ပိုင်30နိုင်ဆိုပြီးတော့ရမယ်ဒါပုံမှန်နိုင်မယ်ပြီးတော့ကျွန်တော်တို့ကအဲ့ပုံစံအရလင်းပြန်သွားရင်ကြာချိန်ကမိရထားသွားရင်ကြာချိန်တွေကနေတက်တာတဲ့အချိန်ကိုနှုတ်တာနဲ့ညီတယ်အဲ့တော့ထည့်လိုက်မယ်အဖြေဒီပြီးလို့ရှိရင်ဒီအောက်ကပိုင်းချီဒီရဲ့အငယ်ဆုံးပုံစံတူကိန်းကိုရှာမယ်ဆိုရင် 30h ဖြစ်လိမ့်မယ်ဒါကြောင့်မို့လို့နှစ်ဖက်စလုံးကိုပုံပိုင်းချီတတိ h ဖြစ်မြောက်တော့ဆိုပြီးတော့ရေးလိုက်မယ်ပြီးတော့လည်းမြောက်လိုက်မယ်မြောက်ပြီးဆိုတော့ခြေလို့ရတဲ့တခါလည်းခြေလိုက်မယ်ဒီမှာ h လေးတွေကြည်သွားမယ်ဒီက h လေးလည်းကြည်သွားမယ်ဒီမှာကျတော့30ကကြည်သွားမယ်ပြီးလို့ရှိရင်တော့ဒီ30နဲ့385နဲ့မြောက်တာက11250ညီမြချင်း30ရဲ့485မြောက်တာက14250အနှုတ်ဒါ49နဲ့ h နဲ့က 49h
ပြီးလို့ရှိရင်ဆိုတော့ဒီကဒီအနှုတ်49ကိုh လေးကိုကြတော့ဒီဘက်ခြံကိုရွှေ့လိုက်မယ်ဒီဘက်ခြံအဲ့တော့အပေါင်းဖြစ်သွားမယ်ပြီးတော့ဒီဘက်ကတောင်းတထောင်နဲ့2500ဆိုကြတော့ဒီဘက်ခြံကိုရွှေ့လိုက်မယ်အဲ့တော့သူကအနှုတ်ဖြစ်သွားလိမ့်မယ်ဆိုရင်49h ထားအပြတ်စာလို့မရအောင်ကိန်းရောဖွဲ့ရမှာပေါ့နော်သူကျွန်တော်ကိန်းတူနဲ့ဒါအပြတ်စာလို့မရအောင်ကိန်းရောနဲ့ထွက်လိုက်မယ်အဲ့တော့h တန်ဘူးက66စက်တပိုင်း49ပိုင်းအဲ့တော့h ကဒီပုတ်စာမှာကျွန်တော်ဘယ်လိုတည်ရလဲဆိုရင်၄ရင်းပြန်ကိုတည်ရဒါကြောင့်မို့လို့ဒီအဖြေက၄ရင်းပြန်အဖြေ၄ရင်းပြန်တစ်စင်းအသွားနှုန်းက66စက်တပိုင်း49ပိုင်းမှာပြီးရင်မြင့်ထားအောင်ရှာပြရမယ်မြင့်ထားတစ်စင်းအသွားနှုန်းက8
by five. You might lambido nane, the donor, Nansala, and Suin, one ดาวสมอลเลสออเดอร์ซ้ําเลยสมอเปียกกูตัวเก้งย่อไปถั่วมั้ยตัวอ่ะพี่อ่ะสนิทสนับไป49บาทผิดดิเนาะทีนี้มาดาเลียสมอเสียก๊อปปี้ตู้ไล่ลูกดิมา S มาป่าวเนาะเดี๋ยว S มาป่าวสนิทสนับไป49บาทผิดดิอะไรก็บดุเลยสุรบดุเลยมีอัตราตะสินอตวน่งผิดดิอะแล้วอภิจ้ะรอโหจ้ะAN S สุรบ่ทุบไปละอภิอ่ะตู้เว้เนาะอภิอ่ะกูตู้เลยมีอัตราก็สนิทสนับไป49บาทเลียนเมียงก็รอ68